ဒီဇက်ကားကတော့ဇွတ်ထုတ်ပြထဲကဟာသဆန်ဆန်စိတ်လှုပ်ရှားဖွယ်အခန်းပါဇလန်းအရရဲမေလန်ဂျူဒီနဲ့နစ်ကရိုဟာပျောက်ဆုံးနေတဲ့အာရထင်ကိုရှာဖွေနေကြပါတယ်အရေးကြီးဆုံးသက်သေကတော့ကားနံပါတ်တစ်ခုပဲဖြစ်နေပါတယ်ဒါကြောင့်သူတို့တို့ကိုအလျင်မြန်သွားပြီးစည်ရင်းစစ်ဆေးဖို့ကြိုးစားကြတယ်ဒါပေမဲ့အံ့အားသင့်စရာကတော့အဲ့ဒီရုံထဲကဝန်ထမ်းတွေအားလုံးဟာပင်ပန်းသလိုလှုပ်ရှားနှေးကွေးတဲ့ဆော့တွေဖြစ်နေကြတာပါနစ်ကမမြင်နိုင်ဘူးလားလို့မေးသလိုဖြစ်သွားပေမဲ့ဂျူဒီကတော့ဇွတ်ထုတ်ပြမှာမည်သူမဆိုမည်သည့်အရာမဆိုဖြစ်နိုင်တယ်လို့ယုံကြည်နေပါတယ်သူတို့က Flash လို့ခေါ်တဲ့ Sleuth ဝန်ထမ်းကိုအကူအညီတောင်းကြပါတယ် Flash တရားရ Dash လို့ပြောပေမဲ့ Flash ကတော့မိနစ်တိုင်းကိုနာရီလိုအချိန်ယူပြီးတဖြည်းဖြည်းပြန်ပြောနေပါတယ်ဂျူဒီကအလွန်အရေးကြီးပြီးအလင်းလိုနေတယ်လို့ပြောပေမဲ့ Flash ကတော့စည်ရင်းနံပါတ်ကိုတလုံးချင်းအေးအေးဆေးဆေးရိုက်ထည့်နေပါတယ်နောက်ဆုံးမှာတော့ကားနံပါတ်29-3ဟာ Tundra Limo Service ကိုမှတ်ပုံတင်ထားတာဖြစ်ပြီးကားက Tundra Town မှာရှိနေတယ်လို့သိလာကြပါတယ်။ Nick က Wade Hustle Bud လို့ဟာသပြောပြီးကျေးဇူးတင်ပါတယ်လို့ပြောတယ်။သူတို့လည်းချက်ချင်းထွက်သွားပြီး Tundra Town ကိုလိုက်သွားကြပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာတော့ညဖြစ်နေပြီးအခြေအနေပိုမိုလျှို့ဝှက်စမ်းကြယ်လာပါတော့တယ်။ဒီအခန်းဟာဇလန်းအတွင်းဟာသနဲ့စိတ်ဖိစီးမှုကိုတပြိုင်နက်ဖန်တီးထားတဲ့အထင်ကြီးစရာအခန်းတစ်ခုပါ။